အားလုံးမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးရတဲ့အကြောင်းအရာလေးကတော့ဒေါက်တာဖြိုးဒီဟာရေးသားထားတဲ့ရိုနယ်ဒိုဘာကြောင့်အောင်မြင်ခဲ့တာလဲဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်ဒီစောင်းပါလေးထဲမှာရိုနယ်ဒိုကိုအဓိကအောင်မြင်စေတဲ့အကြောင်းရင်းလေးချက်ကိုတွေ့မြင်ရမှာလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်ပါซีโรนัลโดบ้าจาออมเห็นเกดเลยโรนัลโดဆိုတဲ့ဘောလုံးသမားကအထွေထူးမိတ်ဆက်ရမယ်သူတော့မဟုတ်ပါဘူးကမ္ဘာဘောလုံးသမိုင်းမှာတောင်မှအကောင်းဆုံးစီးရင်ဝင်နေသူစံချိန်ပေါင်းစုတစိတ်ပေါင်းများစွာရဲ့အရှင်သခင်လေဗီလီဂျန်တယောက်တကယ်တော့အာကစားဆိုတာလူငယ်တယောက်ကိုပါရမီတောက်ပါတယ်လဲထဲလန့်ဘလောက်ရှိတယ်လဲစတာတွေအပေါ်မှာအတိကအခြေခံအကဲဖြတ်တဲ့ level တစ်ခုပါဒီအခါငငယ်ကတအားကိုတော်တယ်တချိန်မှာထွန်းတောက်လာမယ်လို့သတ်မှတ်ခံရပေမဲ့တကယ်လက်တွေ့ဘဝမှာထင်သလိုဖြစ်မလာတဲ့ကစားသမားတွေတစ်ဖက်မှာလည်းအောင်မြင်မှုကိုနှစ်နှစ်သုံးနှစ်အပြင်ပိုမထိန်းထားနိုင်တဲ့သူတွေအများပြားဖြစ်လာခဲ့ပါတယ်အဲ့ဒီလိုလူတွေကြားထဲမှာနှစ်ပေါင်းများစွာအောင်မြင်နေအောင်မြင်နေစေဖြစ်တဲ့ရိုနယ်ဒိုရဲ့အကြောင်းကိုအခုလိုစာရေးဖို့ဖြစ်လာခဲ့တယ်ပတ်ဝန်းကျင်မှာလည်းကြည့်ကြည့်ပါကျောင်းတော့ကစာသိမ့်မတော်ဘူးလို့ထင်ရတဲ့သူတွေကအခုချိန်မှာအောင်မြင်နေတာတွေရှိပါတယ်စာတော်ပါတယ်ဆိုတဲ့လူတွေကလည်းပေါက်ပေါက်မြောက်မြောက်ဖြစ်မနေတာကိုတွေ့ရတယ်ဘာကြောင့်လဲအကြောင်းတစ်ခုကတော့ဘဝရဲ့အောင်မြင်မှုကိုထဲလန့်တစ်ခုတည်းကပဲအာမမခံပေးနိုင်တာကြောင့်ပါဒါဆိုရင်ဘယ်အချက်တွေကအောင်မြင်တဲ့ဘဝစီကိုတွန်းပို့ခဲ့တာလဲနံပါတ်1စိတ်အားထက်သန်ခြင်းပါစီရိုနယ်ဒိုရဲ့လို့ဖြစ်လာစေခဲ့တဲ့အဓိကအကြောင်းရင်းလို့တော့ဆိုလို့ရပါတယ်။စီရိုနယ်ဒိုကိုဘလို့အခြေအနေမျိုးမှာမှခေါင်းငိုက်ဆိုင်ကြာနေတဲ့ပုံစိတ်သက်ကြာနေတဲ့ပုံမတွေ့ဘူးသေးပါဘူး။အဲ့ဒီစိတ်ကြောင့်ပဲအသင်းအနိုင်မရတဲ့အခါကလေးတယောက်လိုငိုကြွေးတာညစ်တွန်းတွန်းတလို့လောက်တာမီဒီယာတွေမှာခက်ဆက်ဆက်ဖြေတာစတဲ့အမဲဆက်တွေလည်းရလာတယ်။သူဟာအင်မတန်ကိုအောင်မြင်ခြင်းနဲ့အောင်မြင်ဖို့အတွက်လည်းအချိန်ပြည့်ကြိုးစားနေတယ်ဝင်ထဲမှာဂိုးတွေတတိုင်းတိုင်းသွင်းနေတာကနေရင်ထိုင်ရင်ဖြစ်လာတာမဟုတ်ပါဘူးငယ်စဉ်ကလေးကရိုနယ်ဒိုဟာလေ့ကျင့်ရေးကွင်းကိုအစောဆုံးရောက်ပြီးတော့နောက်အကျဆုံးပြန်တက်တဲ့သူပါ2008ခုနှစ်မှာချန်ပီယံလိဘောလုံးပွဲကတော့အဲ့ဒီပွဲမှာအသစ်ထုတ်လိုက်တဲ့ဘောလုံးနဲ့ကန်ရမယ်အဲ့ဒီဘောလုံးတွေကိုလေ့ကျင့်ရေးကွင်းရောက်လာတဲ့အခါမှာအလုံးကအမှုမဲ့အမှတ်မဲ့နေခဲ့ပြီးမြဲရိုနယ်ဒိုကတော့အဲ့ဒီဘောလုံးအသစ်နဲ့ကျင်သားရနေအောင်အထက်ထက်အခါကလေ့ကျင့်နေခဲ့ပါတယ်သူတို့လူငယ်ဘဝကသူ့ထက်ခြေစွမ်းသာလို့အသင်းကြီးတွေကခေါ်ယူသွားတဲ့ဘောလုံးသမားတွေအခုဆိုရင်မထင်မရှားဘဝနဲ့ပြီးဆုံးသွားတဲ့အချိန်မှာရိုနယ်ဒိုဆိုပြီးတော့အောင်မြင်နေရတဲ့အဓိကအကြောင်းရင်းကလည်းအဲ့ဒီစိတ်အားထက်သန်မှုတွေပါပဲတကယ်တော့အဲ့ဒီစိတ်တွေဟာအောင်မြင်မှုနဲ့ရှုံးနိမ့်မှုကြားကအကြီးမားဆုံးသောခြားနားချက်တစ်ခုလည်းဖြစ်ပါတယ်နံပါတ်2ကတော့ကိုယ့်ကိုယ်ကိုထိန်းသိမ်းနိုင်ခြင်းအောင်မြင်ခြင်းသောနဲ့မလုံတဲ့နဲ့အပြုတ်မှုတချို့ကိုလောက်ခဲ့ပြီးမဲ့သူ့ရဲ့လေ့ကျင့်မှုကိုကူကိုပြိုးထောင်မှုနဲ့ပတ်သက်ရင်တော့ရိုနယ်ဒိုဟာအင်မတန်မှကို self control မြင်မာတဲ့သူတစ်ယောက်ပါသူ့လေ့ကျင့်ခန်းပြက်ကွက်တာအစားအသောက်မာတာတခါမှမမြင်ဘူးလို့ရီရဲ့အသင်းတာဝန်ရှိသူတွေကပြောမှုပါတယ်ဘောလုံးသမားတွေအောင်မြင်လာရင်အကျင့်ပြက်လာကြပါတယ်ငွေရလည်းပေါ်လာတယ်စိတ်လေးတောက်တာဘာမှကဲတာမိမကိစ္စတွေပါလာတာဒါတွေရှိလာတယ်ရိုနယ်ဒိုမှာတော့ဒီလိုပြဿနာတွေအင်မတန်မှကိုနည်းခဲ့တယ်လို့ဆိုပါတယ်။ရလအနေနဲ့ကတော့ဒဏ်ရာပြဿနာလည်းတအားနေခဲ့တယ်။ဒါကြောင့်လဲအခုလိုနှစ်ပေါင်းများစွာအောင်မြင်နေခဲ့တာလို့ဆိုပါတယ်။နံပါတ်3ကတော့မိမိကိုယ်ကိုသိရှိခြင်းပါ။ရိုနယ်ဒိုဟာအသက်30ပြည့်တဲ့နှစ်မှာတိုက်တိုက်ဆိုင်ဆိုင်မှာခြေစွမ်းကျနေခဲ့တဲ့အခိုက်အတန့်နဲ့ဆုံးသွားခဲ့ပါတယ်။ဒီတော့ရိုနယ်ဒိုခေတ်ပြီးဆုံးသွားပြီလို့ထင်မြင်ယူဆတာတွေရှိလာခဲ့တယ်။ဒါပေမဲ့ခက်ခဲတဲ့အခြေအနေတွေကနေပြန်လာလို့ရှိတဲ့ထုံးစံအတိုင်းပဲရိုနယ်ဒိုဟာအောင်မြင်မှုတွေစီကိုပြန်ရောက်လာခဲ့ပါတယ်။ဘလို့ပုံစံနဲ့လဲဆိုတော့ပုံစံအစ်စ်နဲ့ပါ။ကိုယ့်ကိုယ်ကိုသိတယ်။ကိုယ့်ရဲ့အနေအထားကိုနားလည်တယ်။အသက်အရွယ်အရာအရင်လိုတကွင်းလုံးပတ်ပြေးပြီးကစားလို့မရတော့ဘူး။ပွဲတိုင်းလည်းဝန်ခံခြင်းလို့မရတော့ဘူး။ပုံစံပြောင်းကစားတယ်။ဂိုးသွင်းနိုင်ဖို့ကပဲဦးစားပေးလာတယ်။ကစားပုံကမဟာပြူဟာပိုကျလာတယ်။ရာသီကုန်ကနီးမှာပွဲမပန်းတဲ့အပြင်အင်ဖြစ်အားဖြင့်ရှိနေတတ်တယ်။မရှိတာထက်
မတိတာခက်ဆိုတဲ့စကားကိုအရင်ကနားမလည်ခဲ့ဘူး။ဒါပေမဲ့ကိုအားတာချက်ကိုအားတဲ့ချက်ကိုကိုမသိကိုအသက်အရွယ်ကိုအနေအထားနဲ့အကောင်းဆုံးဘာလို့တင်မဲ့မသိသူဖြစ်နေတဲ့အခါတွေ့ရပါများလာတဲ့အခါမှာဒီစကားကိုနက်နက်ရှိုင်းရှိုင်းနားလည်လာခဲ့ပါတယ်။နံပါတ်၄ကတော့အခက်ခဲတွေကိုအခွင့်အလန်းအဖြစ်ပြောင်းလဲနိုင်ခဲ့ခြင်းပါ။ရိုနယ်ဒိုဟာအလားအလာရှိတဲ့လူငယ်ကစားသမားတစ်ယောက်အဖြစ်နဲ့မန်ချက်စတာယူနိုက်တက်ကိုရောက်လာခဲ့တယ်။အရေးချင်းရှိတယ်။အောင်မြင်ခြင်းစိတ်ပြင်းပြတယ်။တစ်ဖက်မှာလည်းကိုယ်ရည်သွေးခြင်းနဲ့တကူကောင်းဆန့်ခြင်းနဲ့အဲ့ဒါကထင်သလောက်အလုပ်မဖြစ်ခဲ့ဘူး။အသင်းနဲ့လည်းအံမဝင်ခဲ့ဘူး။2006ခုနှစ်အထိဒီလိုဖြစ်နေတဲ့လူငယ်တယောက်ဟာ2009ခုနှစ်မှာတော့ကမ္ဘာအကောင်ဆုံးစီးရင်ဝင်ဖြစ်လာခဲ့တယ်။2008မှာကမ္ဘာအကောင်ဆုံးဘောလုံးသမားအဆဖြစ်လာခဲ့တယ်။ဘယ်အရာတွေကပြောင်းလဲပေးလိုက်တာလဲ။အသက်20ကျော်လူငယ်တယောက်အနေနဲ့ဆိုရင်ကြီးမားလုံးတဲ့ပြဿနာတစ်ရပ်ကပြောင်းလဲပေးလိုက်တာပါ။2006ခုနှစ်ကမ္ဘာဖလားမှာ United အသင်းပေါ်ရွန်နီနဲ့ပြဿနာတက်ပြီးတော့ရွန်နီကအန်ဒီကန်နဲ့အထောက်ခံခဲ့ရတယ်။အဲ့ဒီပွဲမှာအင်္ဂလန်ကပေါ်တူဂီကိုရှုံးပြီးတော့ကမ္ဘာဖလားကနေထွက်လိုက်ရတယ်။အဲ့ဒီမှာအင်္ဂလန်တနိုင်ကန်လုံးရဲ့အမျက်ဒေါသကရိုနယ်ဒိုစီကိုရောက်လာခဲ့တယ်။တစ်ဆက်ပေါက်ဆိုပြီးတော့လည်းတုံ့နှုံကြတယ်။အသင်းကနေထွက်ရမလို့ဖြစ်လာခဲ့တယ်။သို့တော့ဖာဂူဆန်ရဲ့အထိမ့်သိမ့်တော်မှုရွန်နီရဲ့သဘောထားကြီးမြင့်မှုတွေနဲ့အတူဆက်ကစားဖြစ်ခဲ့တယ်။ကစားသမျှပွဲတိုင်းမှာအလောင်းပြောင်းခံရတယ်။ဒါပေမဲ့တော်ယုံလူဆိုရင်တော့နောက်တုံသွားခဲ့ပေမဲ့အဲ့ဒီလိုလောင်ပြောင်းမှုတွေကသူ့ကိုတော့အောင်မြင်မှုစီကိုတွန်းပို့ပေးခဲ့ပါတယ်။သူ့အသင်းပေါ်ဖာဒီနန်ကအခုလိုပြောခဲ့တယ်။လွန်ခဲ့တဲ့လအနည်းငယ်ကသူ့ဘောလုံးထိတိုင်းလောင်ပြောင်းခဲ့ကြသူတွေဟာအခုတော့သူ့ဘောလုံးထိတိုင်းမတ်တက်ထကြည့်ရတဲ့အခြေအနေဖြစ်နေပါပြီတဲ့။ဘဝမှာကိုယ့်ကိုအထင်သေးတယ်လို့ကဲ့ရဲ့တဲ့သူပြစ်တင်တဲ့သူတွေရဲ့ပါဇက်ကိုပိတ်ပစ်နိုင်တာကတခုတည်းပဲရှိပါတယ်။အဲ့ဒါကတော့အောင်မြင်မှုပါပဲ။တခုတော့ရှိတယ်။ကြောက်လန့်ပြီးတော့ရင်မဆိုင်ခြင်းလို့ထွက်ပြေးုံနေတော့ပြဿနာတွေကသူ့အလိုလိုအခွင့်အရေးဖြစ်မလာပါဘူး။ကဲ့ရဲ့ပြစ်တင်နေတဲ့သူတွေပါဇက်ပိတ်မသွားဘူး။အဲ့ဒါကိုတဲ့တဲ့ရင်ဆိုင်ပြီးတော့သူတို့မှားချောင်းကိုတက်တည်ပြနိုင်ဖို့တော့လိုပါလိမ့်မယ်။2016ခုနှစ် World Economic Forum မှာကမ္ဘာထိပ်တန်းခေါင်းဆောင်တွေကိုတွေ့ဆုံမေးမြန်းတဲ့အခါမှာ2020မှာအကြီးအကျယ်အရေးကြီးလာတော့မဲ့ကြွမ်းကျင်မှုအသစ်အဖြစ် Emotional Intelligence ကိုထည့်သွင်းပြောလာကြပါတယ်။အကြောင်းမဲ့တော့မဟုတ်ပါဘူး။သိကိုအရေးကြီးလို့ပါ။အောင်မြင်မှုတိုင်းမှာလူမသိတဲ့တိမ်မြုပ်နေတဲ့အပိုင်းတွေရှိနေတတ်တယ်ဆိုရင်သိကြတာကတော့အဲ့ဒီအပိုင်းဟာအကျူပါပဲ။ဤကျူမြင်တဲ့သူတိုင်းကမအောင်မြင်နိုင်ကြပါမယ်။အောင်မြင်တဲ့သူတိုင်းကတော့ဤကျူမြင်ကြပါတယ်။အားလုံးပဲပိုးရိပ်လာတော့မနဲ့ပြန်များဘူးပိုင်ဆိုင်ကြပါစေ။